လက်ရှိတော်လှန်ရေးကာလအတွင်းသိမ့်ပန့်ရရှိထားတဲ့နယ်မြေတွေမှာကိုပိုင်ပြတန်းခွင့်ကိုကျင့်သုံးကြဖို့အမျိုးရညညွေးအစိုးရအန်ယူဂျီယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်အမျိုးရညညိုရဲ့အစိုးရအန်ယူဂျီရဲ့15မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာအန်ယူဂျီယာယီသမ္မတဒူဝါလက်ရှိလာကထည့်တွင်ပြောကြားခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဟာဘယ်လိုပဲမတူကောပြတဲ့နိနာတီကိုကြောင်းလေးချင်းတုံးရတီဖြစ်စေဦးတီလျှောက်လန်းတဲ့ပန်းတိုက်ကတော့အသူတူပဲဖြစ်ကြောင်းသတိရဖို့လိုပါတယ်ကျွန်တော်တို့ဟာဖက်ဒရယ်ဒီမိုကရေစီနိုင်ငံတစ်ကို2009ချိန်ချမှာကိုပိုင်ပြတ်ထန်ခွန်းနဲ့တက်ဆိုင်တာမျိုးမဟုတ်ပါဘူးလက်ရှိတော်လိုင်းရဲ့ကာလအတွင်းမှာလည်းကိုပိုင်ပြတ်ထန်ခွန်းဆိုတာကိုကျင့်သုံးလို့ရတယ်ဆိုတာပဲဖြစ်ပါတယ်ကိုယ်ပိုင်ပြတန်းခွင့်ကိုကျင့်သုံးကြတဲ့နေရာမှာလဲလက်ရှိတော်လှန်ရေးအခြေအနေနဲ့လိုက်လျောညှိထွေးအောင်လှုပ်ဆောင်ကြဖို့လိုတယ်လို့ဒူဝါလက်ရှိလာကစပြောပါတယ်လက်ရှိကိုကတော်လှန်စစ်ကာလအတွင်းမှာစစ်ရေးရလွတ်မြောက်ဒေသနဲ့စစ်ရေးရထိန်းချုပ်ဧရိယာတွေအမြောက်အများပေါ်လာပြီးဖြစ်ပါတယ်အဲ့ဒီလိုဒေသတွေမှာကျွန်တော်တို့ဟာလက်တွေ့ကျတဲ့ကိုပိုင်ပြတန်းခွင့်ကိုတော်လှန်ရေးအခြေအနေနဲ့လိုက်လျောညှိထွေးဖြစ်အောင်ကျင့်သုံးလိုက်ကြဖို့အားပေးရမှာဖြစ်ပါတယ်။ဒါအပြင်ຫນွေဦးတော်လှန်ရေးဟာလူထုတော်လှန်ရေးဖြစ်သလိုလူတန်းစားအလုံးနဲ့လူမျိုးအလုံးပါဝင်ကြတဲ့စစ်အာဏာရှင်စနစ်တော်လှန်ရေးကြီးဖြစ်ပြီးလက်နက်ကင်တော်လှန်ရေးအင်အားစုပေါင်းများစွာနဲ့စုပေါင်းချစ်တက်ကြတဲ့တော်လှန်ရေးကြီးတစ်ခုဖြစ်တယ်လို့ဒူဝါလက်ရှိလာကပြောပါတယ်။လက်ရှိဖြတ်တန်းခဲ့တဲ့ခုခံတော်လှန်စစ်ကာလ3နှစ်ကျော်4နှစ်ကာလမှာအဝဲတွေကိုလည်းရရှိခဲ့တယ်လို့တခါတရံလက်လွတ်ဆုံးရှုံးလိုက်ရတာတွေလည်းရှိခဲ့တယ်လို့ NUG ယာယီသမ္မတကဆိုပါရယ်တဖက်မှာတော့အမျိုးရညွညွရဲ့အစိုးရ NUG အနေနဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့အတူနိုင်ငံတော်ဝန်နယ်မြေ60ရာခိုင်နှုန်းကိုစိုးမိုးထိန်းချုပ်ထားနိုင်ပြီးစိုးမိုးနယ်မြေတွေမှာအုပ်ချုပ်ရေးကိုပါလှုံ့ဆော်နေတယ်လို့ NUG အစိုးရ3နှစ်ပြည့်သတင်းစာရှင်းလင်းပွဲမှာပြောပါရယ်ဒါအပြင်ကရင်နီကရင်စတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေကလည်းသူတို့တိုက်ခိုက်ရယူထားတဲ့နယ်မြေတွေနဲ့ထိန်းချုပ်နယ်မြေတွေမှာဘယ်အဖွဲ့အစည်းဘယ်အာဏာရှင်မှဝင်ရောက်ဆွတ်ဖက်လို့မရတဲ့ကိုပိုင်အုပ်ချုပ်ရေးစနစ်ကိုစတင်လှုံ့ဆော်တော့မယ်လို့ပြောဆိုထားကြပါတယ်